ဇလန်လေးကတော့ရဲတိုက်ကြီးတစ်ခုရဲ့ခေါင်မိုးပေါ်မှာမျက်နှာဖုံးစွပ်ထားတဲ့လူတစ်ယောက်ပုံအောင်နေတာနဲ့စတင်ထားပါတယ်ဗျာသူကတော့ရဲတိုက်ထဲကမီးတွေအကုန်ငိမ့်သွားမဲ့အချိန်ကိုစောင့်ဆိုင်းနေတာပါမီးငိမ့်သွားတာနဲ့အထဲကိုခိုးဝင်ပြီးသူ့ရဲ့ပြစ်မှတ်ကိုလှုပ်ကြံဖို့အတွက်ပေါ့ဒါပေမဲ့သူအောက်ကိုခုန်ချခါနီးမှာပဲသူ့ရဲ့နောက်ကျောဘက်ကနေတစုံတစ်ယောက်ရှိနေတယ်လို့ခန်းစားလိုက်ရလို့လှည့်ကြည့်လိုက်တဲ့အခါမျော်စင်တစ်ခုရဲ့ထိတ်မှာစံပင်နဲ့ရောင်နဲ့ကောင်လေးတစ်ယောက်ကသူ့ကိုအဝေးကနေစိုက်ကြည့်နေတာကိုတွေးလိုက်ရတယ်ဗျာအဲ့ဒီအကြည့်ကြောင့်မျက်နှာဖုံးစွပ်သမားခမများတကိုယ်လုံးချမ်းစိန်သွားပြီးဒီကောင်လေးကလည်းငါ့လိုပဲအခကြေးငွေယူပြီးလူတက်တဲ့ hitman တယောက်ဖြစ်ရမယ်ဆိုပြီးတွေးလိုက်မိတယ်ဒါပေမဲ့ပိုပြီးတေချာစိုက်ကြည့်လိုက်တဲ့အခါကျမှအမလီအဲ့ဒီကောင်လေးကအခြားသူမဟုတ်ပါဘူးအလွန်မင်းအစွမ်းထက်ပြီးပါဝါအစမတန်ကြီးမားလာတဲ့ဒနာရီလာ silent assassin ခေါ်အတန်တိတ်လူတက်သမားဖြစ်နေတာကိုသိလိုက်ရပါတော့တယ်ထွက်ပြေးဖို့လမ်းမရှိတော့မှန်းသိသွားတဲ့မျက်နှာဖုံးစွပ်သမားလည်းအသက်ရှင်ဖို့အတွက်တိုက်ခိုက်ဖို့ဆုံးဖြတ်လိုက်ပြီးအသာစီးရမယ့်နေရာကိုအမြန်ပြေးကချွန်ထက်တဲ့တန်ဂျွန်တွေကိုအကီယာစီကိုပြစ်လွတ်လိုက်ပါတော့တယ်ဒါပေမဲ့စိတ်မကောင်းစရာကတော့အဲ့ဒီလူတက်သမားလေးဟာအရန်ကိုလင်းမြန်လုံးတဲ့အတွက်ထိုတိုက်ခိုက်မှုတွေကိုအလွယ်တကူရှောင်တိန်ပြီးသူ့စီကိုတိတ်တက်ကြီးပြေးဝင်လာခဲ့တယ်မျက်နှာဖုံးစွပ်သမားကဓားမြောင်ကိုထုတ်ပြီးတစ်ချက်တည်းနဲ့အဆုံးသတ်ဖို့စူးစမ်းပေမဲ့အနက်ရောင်စံပင်နဲ့ကောင်လေးကမျက်တောင်တစ်ခက်အတွင်းမှာတင်သူ့ရဲ့ကိုယ်ပိုင်ဓားမြောင်နဲ့အသားလေးပြန်လဲခုခံပြီးပြိုင်ဘက်ရဲ့လက်နက်ကိုပါကျွမ်းကျင်စွာရိုက်ချလိုက်ပါလေရောမျက်နှာဖုံးစွပ်သမားလည်းလွယ်လွယ်နဲ့အရှုံးမပေးဘဲတန်ဂျွန်တွေကိုထပ်မံပစ်လွတ်ကအခွင့်ရေးရှာပါသေးတယ်ဒါပေမဲ့ကောင်လေးကထိုအကွက်ကိုကြိုတင် dress ထားပြီးသားမို့လျက်တစ်ပြက်ရှောင်ကွင်းကလူသက်သမားရဲ့နောက်ကျောဘက်ကိုရောက်ရှိသွားပါတယ်ပါဝါချင်းကွာခြားလုံးတစ်ဖြင့်ပြာခက်လာတဲ့မျက်နှာဖုံးစွပ်သမားဟာသူ့မှာရှိသမျှလက်နက်တွေဖိနှက်ထဲကရှို့ဝတ်ဓားမြောင်ကိုပါသုံးပြီးတိုက်ခိုက်တော်လဲကောင်လေးကတည်ငြိမ်စွာနဲ့အားလုံးကိုဖယ်ရှားပစ်ခဲ့တယ်နောက်ဆုံးမှာတော့ကောင်လေးဟာလူသက်သမားရဲ့လက်မောင်းကိုဓာတ်နဲ့ဖိုးခြေထောက်တွေကိုရိုက်ချိုးကမြေပြင်ပေါ်မှာလဲကျသွားစေခဲ့ပါတယ်မျက်နှာဖုံးစွပ်သမားဟာကောင်လေးကသူ့ကိုဒီလောက်အလွယ်တကူနှိမ်နှင်းနိုင်တာကိုမယုံနိုင်အောင်ဖြစ်နေပေမဲ့ကောင်းကင်ကနေဓာတ်တစင်ဝုန်းခနဲကျလာပြီးသူ့ရဲ့နာကျင်မှုတွေကိုအပြီးတိုင်အဆုံးစီရင်သွားတဲ့အခါမှာတော့အရှုံးကိုလက်ခံလိုက်ရပါတော့တယ်ပြိုင်ဘက်ကင်းစင်သွားတဲ့နောက်မှာတော့အတန်တိတ်လူသက်သမားလေးဟာကုတင်ပေါ်မှာဘာမှမသိပဲအိပ်ပျော်နေတဲ့သူ့ရဲ့ပြစ်မှတ်ရှိရာအခန်းထဲကိုဝင်သွားပြီးစိတ်ကိုတည်ငြိမ်အောင်ထားကမစ်ရှင်ကိုအောင်မြင်စွာအဆုံးသတ်ဖို့ဓားမြောင်ကိုမြောက်လိုက်ပါတော့တယ်တကယ်တော့အခုနှစ်ကကြောက်ဖို့ကောင်းတဲ့လူသက်သမားလေးဟာလွန်ခဲ့တဲ့ရက်အနည်းငယ်လောက်ကဂျပန်နိုင်ငံကအကီယာဆိုတဲ့တာမန်အထက်တန်းကျောင်းသားလေးတစ်ယောက်ပဲဖြစ်ခဲ့တာဗျသူကလူတော်မတိုးပဲဖုန်းထဲမှာမန်ဂါဖတ်ရတာကိုပဲသဘောကျတဲ့အထီးကျန်ကောင်လေးပေါ့သူ့အတန်းဖော်အများစုကလည်းသူ့ကိုဂယုမဆိုင်ကြပါဘူးဒါပေမဲ့ဒီနေ့မှာတော့မမျော်လင့်ပဲအာဂါသပြင်ပတဲ့ reality ခေါ်အမှန်တရားမှာအကြောင်းတစ်ခုဖြစ်ပေါ်လာပြီးအကီယာနဲ့သူ့အတန်းဖော်တွေအားလုံးဟာကဘာကြားကနန်းတော်ကြီးတစ်ခုတည်းကိုရုတ်တရက်ကြီးရောက်သွားကြတယ်ဗျာအားလုံးကအိမ်မက်လားနောက်ပြောင်တာလားဆိုပြီးကြောက်လက်နေတော့မှပဲဆုံးကိုဝေအဖိုးအိုတယောက်ရောက်လာပြီးဘရင်ကြီးကတွေးကျင်နေတဲ့ဆိုပြီးလာခေါ်တော့တာပေါ့ဘယ်သူမှဘာဖြစ်နေမှန်းမသိကြပဲအချို့ကဝတ်စုံပြီးပါတီပွဲထင်နေစင်မှာပဲဘရင်နဲ့မင်းသမီးရောက်လာပြီးဒီကဘာကိုဒီမွန်လော့ခေါ်နဆိုးဘရင်ရန်ကနေကယ်တင်ဖို့အတွက်မော်စနစ်နဲ့ခေါ်ယူလိုက်တာလို့ပြောပါတယ်ဘရင်ကြီးကဒီမွန်လော့ကိုအနိုင်ယူနိုင်ဖို့အခြားကဘာကဟီယိုသူရဲကောင်းရဲ့ပါဝါလိုအပ်တယ်လို့ဆိုကဆုံးကုတ်ဝေကြီးကလူတိုင်းကိုမော်ကြောက်တုံးပေါ်လက်တင်ပြီးကိုပိုင်ရည်ချင်း status ကိုစစ်ဆေးခိုင်းတာပေါ့အတန်းထဲကစိတ်လှုပ်ရှားနေတဲ့ကောင်လေးတစ်ယောက်ကအရင်ဆုံးသွားဆန်ဤယာမှာတိရစ္ဆန်ထိန်ဆိုတဲ့ကလက်ထွက်လာလို့စိတ်ပြတ်သွားပေမဲ့ဆုံးကုတ်ဝေကြီးကတာမန်လူတွေထက်ပါဝါတာပါတယ်လို့နှစ်သိမ့်ခဲ့တယ်အတန်းဖော်တွေတယောက်ပြီးတယောက်စမ်းသက်တဲ့အခါမော်ဆရာတွေမြင်းစည်းသူရဲတွေကုသရေးသမားတွေဖြစ်ကုန်ကြပါတယ်အဲ့ဒီမှာအကီယာကထူးဆန်းတာတစ်ခုသတိထားမိတာကအားလုံးရဲ့စတင်စွမ်းရည်stats က180ဝန်းကျင်ပဲရှိကြတာဗျဒါပေမဲ့အကီယာအလဲရောက်လို့ဆန်းလိုက်တဲ့အခါမှာတော့သူ့ရဲ့ class ကအာဆက်စင်ဖြစ်နေပြီး stats ကအခြားသူတွေထက်တစ်ဆယ်စပုံများတဲ့ရှစ်ရတောင်ဖြစ်နေတယ်ဗျနောက်ဆုံးမှာတော့အတန်းထဲကနမေကြီးဆိုရိုကစမ်းသက်တဲ့အခါသူကဟီယိုအဖြစ်ထွက်ပေါ်လာပြီး stats တဲ့တူးညရသွားတယ်ဆုံးကိုဝေကြဤကတာမန်လူဆိုရင်အမြင့်ဆုံး900ပဲရှိနိုင်ပေမဲ့သူကဟီယိုမို့နှစ်စဖြစ်နေတာလို့ချီးကျူးပါတယ်ဒါဟာအကီယာရဲ့ပါဝါကဟီယိုထက်တောင်နှစ်စတာနေတာကိုတက်သေးပြနေတာပေါ့အတန်းထဲမှာနမေကြီးတဲ့ဆိုတော့အတွက်အားလုံးကဝိုင်းပြီးအားပေးချီးကျူးနေကြစဉ်အတန်းဖော်တယောက်ကအကီယာကိုလည်းသူ့ stats ကိုပြဖို့တွန်းအားပေးပါတယ်ဒါပေမဲ့အကီယာကဒီကမ္ဘာအခြေအနေကိုတေချာမသိသေးပဲဒီလောက်ကြီးမားတဲ့ကိန်းကနန်းကိုပြလိုက်ရင်မကောင်းနိုင်ဘူးလို့တွေးပြီးသူ့ရဲ့ stats အမှန်ကိုရှိုးဝတ်ထားဖို့ပဲဆုံးဖြတ်လိုက်ပါတယ် stats တွေစစ်ဆေးပြီးတဲ့နောက်ဆုံးကဝေကြီးကသူတို့ class အလိုက်လက်နက်တွေပေးအပ်ပြီးအနားယူဖို့အခန်းတွေကိုပို့ပေးခဲ့ပါတယ်အခန်းသို့အပြန်လမ်းမှာအကီယာကနန်းတော်ထဲမှာရှိုးဝက်ကင်မရာတွေတက်ထားတာကိုသတိပြုမိပြီးသူတို့ကိုစောင့်ကြည့်နေမှန်းရိပ်မိသွားလို့ဒီနေရာဟာမယိုးသားဘူးလို့သတ်မှတ်လိုက်တယ်ဒါနဲ့ပဲသူကသူ့ရဲ့ consi presence ခေါ်အရှိန်ဝါဖြောက်ကွယ်ခြင်းစွမ်းရည်ကိုသုံးပြီးကိုဖြောက်ကအပြင်ထွက်ခဲ့တဲ့အခန်းထဲရောက်တော့ဝတ်စုံလဲပြီးဝရန်ဒါကနေတဆင့်ရဲတိုက်နိုင်ရန်ကိုလွယ်ကူသွားတက်ကဘရင်ကြီးရဲ့အလုတ်ခမ်းပြတင်းပေါက်ကနေခိုးဝင်ချောင်းကြည့်လိုက်တာပေါ့အဲ့ဒီမှာတင်ဘရင်နဲ့မင်းသမီးကအခြားကဘာခ
လေးတွေကိုအသုံးချဖို့ရှိုးဝက်ကြံစီနေတာကိုကွင်းကွင်းကွက်ကွက်ကြီးကြားလိုက်ရတော့တာဗျာအကီယာကဘယင်ကြီးကိုအခုချက်ချင်းတက်ပစ်လို့ရပေမဲ့စိတ်ကိုထိန်းပြီးပြန်ထွက်လာခဲ့တယ်။နောက်တနေ့မနက်စာစားချိန်မှာအတန်းဖော်တွေအားလုံးကဘယင်ကြီးရဲ့စကားကိုနားယောင်ပြီးစိတ်လှုပ်ရှားနေကြသလိုဆိုတို့ကလည်းငါတို့တွေအားလုံးစွမ်းအားကြီးလာပြီးမို့လူတွေကိုကူညီပြီးနတ်ဆိုးတွေကိုတိုက်ခိုက်ကြစို့လို့စကားကြီးစကားကျယ်ပြောနေတာပေါ့အားလုံးကထောက်ခံနေကြပေမဲ့အကီယာကတော့ဘယင်တို့သားအဖာရန်သူတွေဆိုတာကိုဒီနေ့တုံးတွေကိုပြောပြရမလားစဉ်းစားနေမိတယ်မနက်စာစားပြီးနောက်တော်ဝင်စစ်တပ်ရဲ့ဒေနာပတိချုပ်စာရင်နဲ့တွေ့ကြပါတယ်စာရင်ကသူတို့ကိုတလတင်တန်းပေးပြီးရင်တန်ကျွန်းမြေအောက်ထောင်6ထဲကိုလွတ်မယ်လို့ပြောပါတယ်အကီယာကလူအုပ်ထဲကနေကိုဖြောက်ပြီးခိုးထွက်ဖို့ကြိုးစားပေမဲ့စာရင်ကဒုတိယလူကင်းကိုတာဝန်လွဲပြီးအကီယာနောက်ကိုတဲလိုက်လာနိုင်ခဲ့တယ်ဗျအကီယာကသူ့ရဲ့ကိုဖြောက်မှုစွမ်းရည်ပြတ်သွားတာလားလို့တွေးနေတော့စာရင်ကပြုံးပြီးမင်းရဲ့စွမ်းရည်ကအကောင်းကြီးပါငါမှလူတွေရဲ့ကိုပူချိန်ကိုမြင်နိုင်တဲ့အပူလိုင်းကြီးမျက်လုံးရှိနေလို့မြင်ရတာပါလို့ရှင်းပြတယ်အကီယာကရန်သူလားဆိုပြီးဓာတ်ကိုကင်လိုက်ပေမဲ့စာရင်ကငါမင်းကိုဖရင်နဲ့မင်းသမီးစီအပ်ဖို့အစီအစဉ်မရှိပါဘူးလို့ပြောပြီးစိတ်အေးစေခဲ့ပါတယ်စာရင်ကလက်ရှိဘရင်ရဲ့ရုံမာမှုကိုတီးလို့တော်လန်ဖို့စ조사နေသူဖြစ်ပြီးအကီယာကိုကူညီပြီးစွမ်းရည်တွေမြင့်တင်ပေးမယ်လို့ကမ်းလှမ်းခဲ့ပါတယ်အဲ့ဒီအချိန်ကစပြီးအကီယာအတွက်တော့စာရင်ဟာဒီကဘာမှာအယုံကြည်ရဆုံးမိတ်ဆွေတယောက်ဖြစ်လာခဲ့တာပေါ့စာရင်ရဲ့အကူအညီကြောင့်အကီယာဟာဒီကဘာမှာရှိတဲ့ပြီးသားရဲလူသားတွေနဲ့နတ်သမီးတွေရဲ့အကြောင်းကိုလေ့လာခွင့်ရခဲ့တယ်လို့မိမိရဲ့ရုပ်ပိုင်းဆိုင်ရာနဲ့စိတ်ပိုင်းဆိုင်ရာစွမ်းရည်တွေကိုလည်းအပြင်းထန်လေ့လာသင်ယူခဲ့ပါတယ်တရက်မှာတော့အကီယာကစာရင်ရေးထားတဲ့ဟင်းချက်ပေါ်စာအုပ်အတုအယောင်နဲ့ဖုံးကွယ်ထားတဲ့ဘယင်ကိုဖြုတ်ချမဲ့စီရေးစီမံချက်စာအုပ်ကိုတွေ့သွားတဲ့စာရင်ကဘယင်ဟာစိတ်ပျက်စရာကောင်းအောင်ပျက်စီးနေပြီးကဘာကြီးကိုအနေရပြုတော့မှမို့တားဆီးရမယ်လို့ပြောပြတဲ့အကီယာကလည်းသူ့မှာဘယင်ကိုတတ်ဖို့အခွင့်အရေးရှိခဲ့ပေမဲ့မတက်ခဲ့ကြောင်းပြောတဲ့အခါစာရင်ကမင်းကအာဆက်စင်ဖြစ်ပေမဲ့လူသက်သမားဖြစ်เสียမလို့ဘူးလို့နှွေးထွေးစွာလမ်းညွှန်ခဲ့ပါတယ်တလလောက်လေ့ကျင့်ပြီးတဲ့နောက်မှာတော့ចောင်းသားတွေအားလုံးမြေအောက်ထောင်6တန်ကြုံထဲကိုဝင်ပြီးစမ်းသက်ကြတာပေါ့မြို့သူမြို့သားတွေကလာရောက်အားပေးကြစဉ်အကီယာကအဝေးကနေဒေါသတရက်နဲ့စိုက်ကြည့်နေတဲ့မျက်နှာဖုံးစွပ်အပြာရောင်ဆံပင်နဲ့မိန်းကလေးတယောက်ကိုတတိပြုမိလို့နောက်ကနေပေါ်လာပြီးမေးမြန်းခဲ့တယ်သူမကတော့အားလုံးကမင်းတို့ကိုဟီယိုလို့ခေါ်နေပေမဲ့မင်းတို့ကိုဒီကိုခေါ်ဖို့ဘလောက်ဆွန့်လွတ်ခဲ့ရလဲဆိုတာသိလားလို့မေးပြီးထွက်ခွာသွားခဲ့တယ်တန်ကျွန်းထဲရောက်တဲ့အခါဘီလူးတွေကနေရာအနှံ့ထွက်လာပြီးចောင်းသားတွေမောပန်းနေစဉ်မှာပဲအစင်းမြင့်ဘီလူးကြီးမိုင်နိုတော့ကရုတ်တရက်ထွက်လာပါလေရောအကီယာကဝင်ရောက်ကူညီပြီးမိုင်နိုတော့ရဲ့ခေါင်းကိုဓာတ်နဲ့ထိုးပေမဲ့သူ့ဓာတ်မြောင်ကကျိုးပဲ့သွားခဲ့ရတယ်အဲ့ဒီအချိန်မှာစာရင်ကရောက်လာပြီးအခြေအနေဆိုးဝါးမှန်းသိသွားလို့အကီယာရဲ့အကြံပြုချက်အတိုင်းလျက်စီးမော်ပညာနဲ့မိုင်နိုတော့ကိုထိန်းချုပ်ပေးခဲ့တယ်ထို့အချိန်မှာအကီယာဟာသူ့ရဲ့ရှိုးဝက်စွမ်းရည်ဖြစ်တဲ့ရှေဒိုမာဂျစ်ခေါ်အရေးမော်အတက်ကိုသုံးပြီးအမောင်ထုတန်ကျွန်းတွေနဲ့မိုင်နိုတော့ကြီးကိုခြေမုံပြီးအမောင်ထုကဘာထဲဆွဲသွင်းကအပြီးတိုင်တက်ပစ်လိုက်နိုင်ခဲ့ပါတယ်ဒီတိုက်ပွဲအပြီးမှာတော့စာရင်ကအကီယာကိုပထမဆုံးသူရဲကောင်းကိုယ်တိုင်တွန်းလုပ်ခဲ့တဲ့ဓာတ်နောက်မှာယာရိုနိုဂါမီလို့စာရန်ထိုးထားတဲ့ဒနာရီလာဆာမူရိုင်းသားကိုလက်ဆောင်ပေးခဲ့တယ်ဗျအဲ့ဒီနောက်မှာတော့အကီယာဟာဟီယိုဆိုတို့အပေါ်ကြားရောက်နေတဲ့ထူးဆန်းတဲ့ကျိန်စာနောက်ွယ်မှာမင်းသမီးရှိနေမှန်းသိသွားပြီးမင်းသမီးခန်းထဲအထိဝင်ပြီးကျိန်စာတိုက်တဲ့မော်ကြောက်တုံးကိုတွားဖြက်စီးပစ်လိုက်ပါတယ်မင်းသမီးကဒေါသထွက်ပေမဲ့အကီယာကဓာတ်နဲ့ချိန်ပြီးသူတပားကိုကျိန်စာတိုက်တဲ့ဆုံးမဟာမိမတယောက်မဟုတ်ဘူးလို့ပြောခဲ့တယ်မင်းသမီးကဘယင်ကြီးအတွက်လှုပ်တာလို့ပဲအသက်မဲ့တဲ့မျက်လုံးတွေနဲ့ထက်ခါတလဲလဲပြောနေခဲ့တယ်အကီယာကကြောက်တုံးကိုစာရင်စီယူသွားပြတဲ့အခါစာရင်ကမင်းသမီးဟာဘယင်ရဲ့ရုပ်တေးရုပ်ဖြစ်နေပြီလို့ဆိုကအကီယာဟာစတက်စ်ကိုရှိုးဝတ်ထားလို့ကျိန်စာတိုက်မရတာမို့သူ့ကိုတတ်ဖို့စ조사လာနိုင်တာကြောင့်နန်းတော်ပြင်ပမှာသွားအိပ်ဖို့တတိပေးခဲ့ပါတယ်နောက်တနေ့မနက်အကီယာနန်းတော်ကိုပြန်လာတဲ့အခါမှာတော့စာရင်တယောက်ရင်ဘက်မှာဓာတ်ဆိုင်ပြီးတေဆုံးနေတာကိုတွေးလိုက်ရတာပဲဗျာပိုပြီးယုံမာတာကလူတက်မှုမှာတုံးထားတဲ့ဓာတ်မြောင်ကအကီယာရဲ့ဓာတ်ဖြစ်နေလို့ဖရင်နဲ့အတန်းဖော်တွေကအကီယာကိုလူသက်သမားဆိုပြီးဆွဆွဲကြတာပေါ့အကီယာကညှင်းဆိုပေမဲ့ဘယ်သူမှမယုံကြပဲဘရင်ကအကီယာကိုကိုမြတ်ဖို့အမိန်ပေးခဲ့ပါတယ်အကီယာလည်းကိုဖြောက်ပြီးထွက်ပြေးခဲ့ရကဒုတိယတက်မှုဂေးရဲ့ကူညီမှုနဲ့အတူစာရင်ပြင်ဆင်ပေးထားတဲ့ရိတ်ခါတွေကိုယူပြီးတန်ကျွန်းထဲကိုပုံအောင်ဒီဖို့ဝင်ခဲ့ရပါတယ်နန်းတော်ထဲမှာတော့ဘရင်နဲ့မင်းသမီးကចောင်းသားတွေကိုဥနောက်ဆေးပြီးပြီးမို့စစ်ပွဲစဖို့ပြင်ဆင်နေကြပြီးအကီယာကိုတတ်ဖို့လှုပ်ကြံရေးသမားတွေဆေလွတ်လိုက်တယ်တန်ကျွန်းထဲမှာအကီယာဟာအသက်ဘေးနဲ့ရင်ဆိုင်ပြီးမိမိကိုယ်ကိုအစင်းမြင့်တင်ဖို့ Plain House
ခေါ်မီတောက်ခွေးရဲတွေနဲ့ဒီမွန်လိုင်ယွန်ခေါ်ဒိုင်မွန်ချင်းတေကြီးကိုအသေးအတန်တိုက်ခိုက်ခဲ့ရပါတယ်အကီယာဒန်ရအပြင်းထန်ရပြီးတတိလစ်သွားစဉ်သူ့အတွင်းရှိရှဲဒိုမာဂျစ်ကသူ့ကိုအလိုအလျောက်ကုသပေးခဲ့လို့သူ့ရဲ့ stats တွေမြင့်တက်ပြီးပြန်လဲကောင်းမွန်လာခဲ့ပါတယ်တစ်ဖက်မှာလည်းဂေးရဲ့ရှိုးဝက်ကူညီမှုကြောင့်ဆိုရိုနဲ့အစာဟိအပါအဝင်အတန်းဖို့အချို့ဟာမင်းသမီးရဲ့ကျိန်စာကနေလွတ်မြောက်သွားကြပြီးအကီယာဟာလူသက်သမားမဟုတ်မှန်းသိသွားလို့သူ့ကိုရှာဖွေပြီးပူးပေါင်းဖို့ဆုံးဖြတ်ခဲ့ကြပါတယ်အကီယာဟာဒန်ဂျွန်ရဲ့ခုနှစ်ဆက်ငါးထက်မြောက်ကိုရောက်တဲ့အခါဆလိုင်းရန်ဘီလူးတကောင်ကိုတက်လိုက်ရအထဲကနေလာပါတဲ့ app ကောင်မလေးတယောက်ထွက်လာတယ်ဗျသူမနာမည်ကအမေလီယာတဲ့သူမမှာလည်းအကီယာလိုပဲဝေါ်အိုင်ခေါ်ကပ္ပမျက်လုံးစွမ်းရည်ရှိနေတာဗျအကီယာကသူမကို69ထက်မြောက်ကရေးရှိတဲ့နေရာမှာပြုစုပေးခဲ့ပြီးသူမဟာသူမရဲ့အမဖြစ်သူလောက်ကျန်လို့ထွက်ပြေးလာရတဲ့ F မင်းသမီးလေးဖြစ်မှန်းသိလိုက်ရတယ်သူတို့နှစ်ယောက်အတူတူခီးဆက်ပြီး80ထက်မြောက်ကငကားကြီးကိုတိုက်ခိုက်တဲ့အခါအမေလီယာရဲ့အကူအညီနဲ့ငကားရဲ့မျက်လုံးကိုထိုးနှက်နိုင်ခဲ့ပေမဲ့ထိုငကားကြီးဟာအမှန်တကယ်တော့ပုံသဏ္ဍာန်ပြောင်းလဲနိုင်တဲ့လူစကားပြောကြောင်နဲ့ကြီးဖြစ်နေတာပေါ့ကြောင်နဲ့ကြီးကဒီမွန်လော့နဆိုးခင်ကမင်းကိုနဆိုးတိုက်ကြီးမှာစောင့်နေတယ်လို့မက်ဆေ့ကလာပေးတာဗျအကီယာကကြောင်နဲ့ကြီးကိုမတက်ချင်တာကြောင့်အမေလီယာရဲ့လမ်းညွှန်မှုနဲ့တွေးသစ္စာစာချုပ်ချုပ်ပြီးနိုင်လို့နမီပေးကသူ့ရဲ့ဖမီလီယာခေါ်အိမ်မွေးသားရဲ့အဖြစ်စိတ်ချင်းချိတ်ဆက်ပြီးတင်းသွင်းလိုက်ပါတော့တယ်တစ်ဖက်မှာတော့ဟီယိုဆိုရိုနဲ့အဖွဲ့ဟာတိုင်းပြည်တစ်ခုကိုရောက်ရှိသွားပြီးအကီယာဟာပါဝါတွေအယမ်းမြင်တက်နေတာမို့သူ့ကိုရှာဖွေပြီးမပူးပေါင်းခင်အထိမိမိတို့ကိုပိုမိုတမအောင်လေ့ကျင့်ဖို့ဆုံးဖြတ်နေကြပါတယ်ဒန်ဂျွန်ထဲမှာအမေလီယာကသူမရဲ့အတိတ်အကြောင်းတွေကိုပြောပြနေစဉ်အကီယာကတော့သူ့ရဲ့တူးတဲသောမိတ်ဆွေဆိုင်ရင်ကိုရုံမာစွာတက်ခဲ့တဲ့ဘရင်နဲ့မင်းသမီးကိုလက်စားချေဖို့အတွက်ဒေါသတွေပြင်းထန်နေခဲ့ပါတယ်သူတို့အဖွဲ့ဟာဒန်ဂျွန်ကနေထွက်ခွာဖို့အတွက်တယ်လီပို့မော်ဆက်ဝိုင်းထဲကိုဝင်ရောက်လိုက်တဲ့အခါထိုမော်ဆက်ဝိုင်းကအမေလီယာရဲ့စိတ်ဆန္ဒကြောင့် F3 ရဲ့နေမည်ဖြစ်တဲ့ Wall Tree ခေါ်ကဘာအိုးအပင်ကြီးရှိရာတောအုပ်ကိုပို့ဆောင်ပေးခဲ့တယ်ဗျာအဲ့ဒီနေရာကိုရောက်ချင်းမှာပဲအမေလီယာကိုတစ္ဆာဖောက်လို့သတ်မှတ်ထားတဲ့ F လေးသမားတွေကခြုံခိုတိုက်ခိုက်ကြပါတယ်အကီယာကအမေလီယာကိုကယ်တင်ပြီးလေးသမားလီယန်ကိုဖမ်းဆီးနှိမ်နင်းလိုက်တော့လဲမကြာမီမှာပဲအမေလီယာရဲ့အမဖြစ်သူကီလီကကိုယ်တိုင်ဥဆောင်တဲ့ F စစ်တီအများပြားရောက်ရှိလာပြီးသူတို့ကိုဝိုင်းရံပိတ်ဆို့လိုက်ပါတော့တယ်ကီလီကအမေလီယာကိုမင်းကိုသဘောနဲ့ကိုပြန်လာမှတော့တရားတော့မယ်လို့ပြောဆိုလိုက်တဲ့နေရာမှာတင်ဒီဗီဒီယိုလေးကတော့ပြီးဆုံးသွားခဲ့ပါပြီဗျာဇလန်ဗီဒီယိုလေးကိုစိတ်ဝင်စားကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်နောက်ထပ်စိတ်လှုပ်ရှားစရာဇလန်ကောင်းတွေကိုဆက်လက်ကြည့်ရှုဖို့အတွက် channel လေးကို like နဲ့ subscribe လုပ်ထားပေးဖို့မမေ့ပါနဲ့ဦးနော်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်ဆောင်ကြမယ်ဗျာ